တိုင်းသားတဲ့အကုန်လုံးမြို့တော်အကုန်လုံးကြံနေပြီးတော့ဌာနချုပ်တွေရှိတယ်မြစ်ကြီးနားတို့လာရှိုးတို့ကြံတယ်လာရှိုးမှဆိုရင်တာပိုက်တိုင်းလာမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတယ်နော်ရခိုင်မှာဆိုအန်တိုင်းနေပြီးသူကတော့နောက်ပြင်မှာဆိုမြဝတီအောက်ချုပ်ရလွဲပြောင်းရယူဖို့လုပ်နေတယ်ဒါမဲ့ဒါမြို့တော်မဟုတ်ဖက်အန်မှာရှိတာစစ်ဌာနချုပ်ပါဖက်အန်ကလည်းတိုက်ဖို့မလွယ်ဘူးတမဟောက်ခဏရဲ့အထိုင်နေရဌာနချုပ်ကဝေးတိုက်တက်လို့ရှိနေတယ်ဘယ်လိုနည်းနဲ့မှတော်လိုင်းတက်တွေဝင်တိုက်မှာဝင်တိုက်ဖို့မဖြစ်နိုင်ဘူးလို့ပဲပြောရမှာပဲနော်ဘယ်လိုနည်းမှဒါတကယ်ပြင်ရင်ဘုံမာတွေထွက်သွားမှသာပဲဖြစ်မှာပေါ့ဗျာတော်တော်လေးကိုခက်ပါတယ်ဖက်အန်ကိုတိုက်ဖို့ဆိုတာနော်ဒီတော့မြတ်ဝတီကိုတိုက်တာကျွန်တော်သိပါတယ်80 30အကွက်ဒါမှမဟုတ်လဲတုပ်ပုတ်ပုတ်ပြီးတော့ခွဲချမ်းဆိတ်ဖြောင်းမဲ့အကွက်ပေါ့ဗျာနော်ဆောချစ်သူကတော့ဝင်ရှက်တာပေါ့သူကဒါကကျွန်တော်တို့တွေ့နေရတဲ့ခြေနေတခြားဖက်တွေမှာလည်းအခုဆိုရင်အဲ့ဒါပြီးတော့ဒီကရင်နေဖက်မှာပြန်တိုက်လာတယ်ဖာဆာလို့ပါတော့တက်လာတဲ့တက်တွေတိုက်တယ်နော်အလုံးတော့တိုက်နေကြတာပဲဒါပေမဲ့တပြိုင်တည်းပါပြည့်လို့မတိုက်တာလဲဆိုတော့မေးစရာကြီးကဖြစ်လာပြန်ရောနော်ပါပြည့်ဆိုရင်တပြိုင်တည်းတိုက်ရင်တေးပြီလေဟုတ်ကောနော်တစ်ဆယ်နှစ်ဆယ်ကိုတိုက်တဲ့ချိန်မှာပဲတိုင်းသားတနည်းရရာနေပြီးတော့အခုလို့ထိုးစစ်တစ်ခုဖော်ဆောင်လိုက်တာနဲ့တော်တော်လေးအခြေအနေစိုးစိုးဝါဖြစ်မှာနော်ဒီတော့မဖော်ဆောင်ဘူးပြပြီးခနီလာမှာ2020ခုပြီးခနီ2024လေးရောက်မှနောက်တယောက်အင်အားထိုးစစ်ကြီးတခုပေါ်လာတယ်ဟိုအဲ့မှာ line မှာဘလူပြန်သွားတယ်ပေါ့ဗောနော်ဟို0307နေတာသူတော့သူတို့တတ်မှတ်တာနော်ကချင်ကပြောထားတာမဟုတ်ဘူးကချင်ကပေါ်လာ line တစ်ချောက်တိတ်မဲ့လောက်ပဲပြောပြီးတိုက်တာနော်သူကသူရှင်းတယ်ဆိုတော့ကရင်ဖက်မှာလည်းတင်ငန်းကြီးနောက်ကော့ဂရိတ်မြဝတီတိုက်တယ်အဓိကကြတဲ့ဖက်အန်ချစ်ကလအနီနာကိုကတ်လို့မရသေးဘူးပြင်ပြင်းနဲ့လွန်မြဖို့ဆိုတာမလွယ်သလိုကော်စလင်းပြင်းနဲ့သူအုတ်ချုပ်ရေးဘလို့စောသားနေပြောသလိုအုတ်ချုပ်ရေးလွယ်ပြောင်ရယူပြီးတော့သွားမဲ့ပုံစံတွေးရပါတယ်ဒါသူတို့ပိုင်နော်ဆိုတော့ဒီချင်းနေမှာမြေပြင်မှာဒီလိုဖြစ်နေတယ်နော်ကျတော့ဒီမှာတွေ့ရမှာနော်ဒီချင်းနေဒီလိုဖြစ်နေတယ်ကရင်ဖက်မှာဟုတ်တယ်ဆောချစ်သူထားလိုက်ဦးသူကတော့ဖြောက်အခုကတည်းကဝင်ခင်းနေတာသူကဟိုမှာဒရုန်းနဲ့သွားချလို့နော်အဲ့လူတွေကတော့ရဲရုံနဲ့ခေါ်ပြီးတော့အမိုးအမနေဆိုပြီးထည့်ထားတယ်ပြီးရင်သူအင်အား500 600လောက်ကိုဆော့ချစ်သူထည့်ထားတယ်အဲ့မှာပြီးရင်ကျတော့အဲ့ဒါလေးနည်းနည်းပြောပြပါမယ်နော်ဒါကတော့ကရင်ပြည်နယ်ဖက်ပေါ့ဒါပေမဲ့အခုကချုံကိုတုတ်တက်တာမြေပြင်မှာအဲ့လိုချိန်နေဟာနော်စကဝိုင်းပေါ်တက်သွားလို့ရှိရင်ဒါမှမဟုတ်လဲ80 30ကိုအစိုးရကပေးတယ်အစိုးရဆိုတာအဒီနေရာမှာမြေပြင်ဒီဖက်တို့ကိုက်ခိုင်းပါတဲ့အစိုးရသားပေးလို့ရတာနော်80 30ကို UNG ပေးလို့မရဘူး UNG နေနဲ့မြဝတီကိုအမေတို့မလူနေကြနဲ့ငါပေးမယ်ဆိုပြီးပေးလို့မရဘူးသူဟာမှမဟုတ်တော့စစ်ကောက်စီဟာလေစစ်ကောက်စီပေးနေတယ်လူနေတိုက်နေကြတယ်နော်တခြားမြေကြီးနားလည်းအဲ့လိုပဲအကိုကန့်လောက်ကိုက်မှလည်းအဲ့လိုပဲချင်းရွှေဟောပေါ့နော်နော်တခြားဒေသတွေမှာလည်းအဲ့လိုပဲသူညှိလိုက်မယ်ဆိုရင် तू ကပေးမယ်ဆိုရင် तू ကပေးလို့ရတယ်လေ तू မှ तू လက်ထဲမှာဟိုအနာဒီဂျူရီဆိုတာเนาะလေလိုက်ဘုံမှာသွားနေတဲ့ဟာကြီးဘာမှလုပ်လို့မရဘူးเนาะဒီဖက်တို့ခက်ခက်မမဖော်ဆောင်လာတဲ့လူတွေနဲ့စကားပြောနေကြလိမ့်မယ်เนาะသွားတိုက်ပါလေကျွန်တော်နေရိုက်တိုက်တယ်เนาะဒီချိန်နေကိုဟိုဘလို့စီစဉ်နေပြီးတော့ဘလို့များဖြစ်လာမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်ဖို့တော့လိုသေးတယ်เนาะပြီးရင်ဒါဟိုသွားတော့နေရိုက်တိုက်ပါလေနော်ဒီအခြေအနေကိုကျွန်တော်တို့ဘယ်ချိန်ထပြီးညှိလာမလဲဆိုတာမျိုးပြီးရင်ဒါသွေးတိုးဆန်းတဲ့ခြေလမ်းပြီးသွားပြီနော်ကျွန်တော်တို့ထိုင်းမဲဆောက်မှာလုပ်ခဲ့တဲ့နော် 7 Alliance NCA ကနေပြီးတော့ဖော်ဆောင်ခဲ့တဲ့ဥစ္စာဟာတီးခေါက်ကြည့်တဲ့သဘောဆိုတော့ကျွန်တော်တို့သိကိုသိထားမှာနော်စကဝိုင်းဆွေးနွေးပွဲကိုတက်ဖို့နောက်ပြီးရင်လူသားချင်းအကူအညီခံထားတဲ့အဲ့နှစ်ခုကနေပြီးပြတီးခေါက်ပြီးတော့ဒီဘက်မှာပြန်လာပြောတာဒီလောက်ပဲကျွန်တော်မြင်တာဒီလောက်ပဲမြင်တယ်နော်တရုတ်ကလည်းအခြေအနေကိုဝင်ပြောနေတယ်ဒါပေမဲ့ရခိုင်တပ်တော်ကတော့ပြောဆိုထားတဲ့အတိုင်းသူမှဖိအားမရှိဘူးတိုင်းသားနေဇက်ဖိအားလည်းမရှိဘူးသတ္တရာပဲဆိုတော့သူအမတ်ကဘင်းလို့ရနေတယ်သူဘင်းပြီးွားရင်ကျန်တဲ့ဥစ္စာတွေကလုံးပြီးလောက်ထင်တယ်ဗျနော်အဲ့ခါကျရင်ဗမာအညာနာပြီဘာလို့လဲဆိုရင်ဒီစက်ကောက်စီကအညာကိုပြူစောထိနဲ့စစ်မှုထမ်းဆိုတဲ့အင်အားနေပြီးတော့ပြန်ထိုင်းမယ်ပေါ့ဗျာတော်တော်နာမှာဒါပေမဲ့အခုချိန်မှာတိုက်မယ်ဆိုရင်လည်းအညာနော်စီလုံးမှုတာရှိမယ်ဆိုရင်တိုက်လို့ရတာပဲအချင်းချင်းပြောတော့နော် local တွေအချင်းချင်းစုအားကြီးအောင်လုပ်တိုင်းသားကူညီယူတိုက်နော်ဒါပေမဲ့ရှိပြီးသားလူတွေလည်းတိုက်ခွင့်ရအောင်ဖယ်ပေးလိုက်ဆိုရင်လွန်မြောက်အောင်မယ်မိသေးတယ်နော်မဟုတ်လို့ကတော့သူပိတ်ကိုပိတ်ဆိုရင်ပိတ်တဲ့လူကနာမှာဟိုက
မင်းပိတ်လို့မင်းငါလျှော်ပေးမယ်ဆိုတာမျိုးတော့မရှိတော့ဘူး။နော်အဲဒါအပူပေါင်းလိုက်တော့မသိဘူးကွာ။စက်ကောက်စီဖဲနဲ့ပူပေါင်းလိုက်တော့ကျွန်တော်မသိဘူး။နော်အဲ့လိုအနေထားမြင်ရပါလေ။ဒါကကျွန်တော်မြေပြင်အခြေအနေကိုနော် SAC EAOS နဲ့အနာခွဲဝေးအုပ်ချုပ်ဖို့ဆိုတဲ့ကဏ္ဍကနေကျွန်တော်ပြောပြတာ။နော်လေလိုင်းပေါ်မှာကျွန်တော်ပြောပြမယ်လေလိုင်းဆိုတာကတော့ကျွန်တော်တို့နော်နိုင်ငံရေးဖက်ပေါ့ဗျာ။စုဖွဲ့မှုနဲ့နော်ဒီနေ့ BBAA ချင်းဖွဲ့တွေနဲ့မဟာမိတ်ပူးပေါင်းလှုပ်ဆောင်လိုက်တာတော်တော်ကောင်းတယ်ဒီလိုမဟာမိတ်ခိုင်မာလေးလေးအင်အားကောင်းတော့လေးပဲပကဖအင်အား9500ရှိတယ် PDF အင်အား6000ရှိတယ် PDF အားကောင်းတယ်လို့ PDF အားကောင်းတဲ့ဒေသတိုင်းပကဖအားကောင်းတယ်လက်နက်တပ်ဆင့်မှုကောင်းတယ်ပကဖအားကောင်းရဒေသတိုင်းပြဿနာတက်တယ်နော်ကျွန်တော်ပြောတော့အဲ့ဒါကျွန်တော်တို့အရှိမပြောခဲ့ပါဘူးပကဖအကောင်ရခန်းဘောလိုဘောလိုပြဿနာတက်တယ်။ရွှေဘိုလိုအကြီးကျယ်ဖြစ်တယ်။ပကဖအကောင်လို့ပကဖနော်အာကျွန်တော်ပြောခဲ့တာရှိတယ်အတိအကျနော်အရင်အတွက်ခံမှန်းပေါ့ဗျာနော်စတာပါနော်တမျိုးမထင်စေချင်ပါဘူးနော်ကျွန်တော်အကျမ်းပြောပြပါမယ်ပကဖအင်အားဘယ်နေရာတွေဘယ်နေရာတွေနော်ဘယ်လိုဘယ်လိုဆိုပြီးတော့နော်အဓိကအင်အားစကိုင်းတိုင်းမှာပကဖအများဆုံးကမ်ဘလူးမှာ4500ရှိတယ်ခလေးမှာအင်အား4000ရှိတယ်တော့သူကတော့ဒေတာအခြေဆိုင်နံပါတ်နဲ့တော့နေတာကောလင်းမှာ6500ရှိတယ်ပကဖ6500နော်ကောလင်းဖျက်တခုတည်းခရိုင်နဲ့တွားတော့နော်သူကပြီးရင်ဒီကတာမှာ3500နော်ခလေးမှာ4000ကမ်ဘလူးမှာ4500ဒီနောက်မှတင်တောင်းကြောနေပြီနော်ပြီးရင်မောင်ရွာခရိုင်မှာ4500ရှိတယ်။မော်လိုက်မှာ4000ရှိတယ်။ရင်းမပင်မှာ5000ရှိတယ်။ပကဖနော်။ရွှေဘုံမှာ9500ရှိတယ်။တွေ့ကြည့်လိုက်လား။ပကဖအင်အားများလေးလေပြဿနာများတဲ့နေရာတွေပဲကျွန်တော်ပြောတာ။နော်ဒီဖက်မှာဘွေးမှာကံကောမှာ5000ရှိတယ်။ပခုတ်ကုတ်ခရိုင်မှာ9500ရှိတယ်။နော်ဒါအင်အားတွေပကဖအင်အားတွေပကဖတွေမှာအတန်းတိုင်းဆုံးတက်ဆင့်ပြီးသားရှိတယ်ဒါပေမဲ့ဘယ်လိုနည်းနဲ့မှစခန်းဝင်တိုက်လို့မရဘူးစွမ်းရည်မရှိဘူး RPG 7လိုမျိုးလက်လက်ကြီးမရှိဘူးနော်လေကြောင်းအနေလာတိုက်ခိုက်ခါကြရင် point 5တွေပါတွေကတချို့တက်ရင်းတွေလောက်ပဲရှိတယ်ဒီတော့တော်တော်လေးစုစည်းနိုင်မှသာဝင်တိုက်လို့ရမှာစစ်ကောက်စီကိုဟိုထိုးစစ်တစ်ခုဖွင့်ဖို့ဆိုရင်မလွယ်ဘူးပေါ့ဗျာအရေးပေါ်ချင်းနေလားမသိဘူးသူချက်ပါလေနော်အဲ့လိုပါဆိုတော့အဲ့လိုအခြေအနေတွေတွေ့ရလက်နဲ့ခင်ရတက်ဆင့်မှုအားနည်းတဲ့ဆိုပေမဲ့နော်လူမြင်ကောင်းတဲ့မောင်းပြန်တက်ဆင့်ထားတာလောက်ပဲတွေ့ရပါတယ်အကျန်တော့အဓိကလူအပ်တဲ့60 80တယောက်ခေါမမတွေကောင်းကောင်းပြီးရင် RPG 7လို့မျိုးဘန်ကာအခိုင်အမာကိုဖြိုလို့ရတဲ့လက်နဲ့မရှိအားနည်းတယ်ပေါ့ဗျာပြီးတော့ညီတို့ညီမမရှိဘူးကျွန်တော်ပြောသလိုပဲတချို့နေရာမှာပါကပါဆရာတက်တာလောက်ပဲရှိတယ်တချို့နေရာမှာထောက်ကန်းနဲ့ရှိတယ်ဆိုတော့အဲ့လိုမျိုးတွေပေါ့ local တွေကတော့ဟိုအခြေအနေလောကမကောင်းဘူးဗျာအဲ့လိုအခြေအနေဂျာတန်းမှာနေရတာเนาะအဲ့လိုဂျာတန်းမှာ BNRA လို့အဖွဲ့ဘယ်လိုမျိုးနေရမလဲတွေးကြည့်လိုက်ပေါ့เนาะ BNRA လို့အဖွဲ့မမကကန်ဖြတ်ဖြတ်တန်းလှုပ်ဖို့တော့မအလွယ်ပါမလားတွေးကြည့်လို့ထိပါတယ်အဲ့လိုမျိုးပါเนาะဆိုတော့နောက်ဒီခုနပြောတဲ့ကံနားတွေပြန်သွားလိုက်ပါမယ်เนาะအဲ့တော့ကနိုင်ငံရေးဖက်ကနေပြီးတော့သူစုဖွဲ့တာ UNG နေနဲ့စုဖွဲ့မှုမှာသူအသာပြောနေတာ K3C ဆိုပြီးတော့နော် K3C ဆိုပြီးတော့စုဖွဲ့ခဲ့တယ်မနေ့ကကမဟာမိတ်ကနေမိတ်ဖက်လည်းဖြေလို့ရတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဘလို့ဆိုတော့ဒီ UNCC ရဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်ဆိုတော့ဒါကတော့ like အပြစ်ရှာနေတဲ့သဘောပြောလို့ရတယ်ဆိုပေမဲ့ကျွန်တော်ပြောချင်တာက K3C စုဖွဲ့နေတယ်ဆိုရင်နော်ဒီဒုတိယအချိန်မှာညီလာခံထဲမှာဖြစ်နေတယ်ပြည့်နေတယ်ဥစ္စာတွေကမနှဲဘူးချပြရင်လေချပြတဲ့လူပဲကိုပေါ့ကိုလန်ထောင်းမဲ့ဆိုတော့အချိန်နေဖြစ်နေတာဆိုတော့ချပြလို့တော့မသိတော့ဘလို့တကယ်နော်ဟိုခုဖက်ရက်ကွက်ခလေးတအုပ်နဲ့ဒီဖက်ရက်ကွက်ခလေးတအုပ်နဲ့ရန်ဖြစ်ကြတဲ့ပုံစံမျိုးတက်ဖြစ်နေတယ်ကြီးလိုက်တော့လေ proposal တမားတွေကြီးပဲတကယ်ပြောတော့နော် proposal တမားတွေ SCCC မှာလည်း proposal ပဲနော်အခုဒါကိုကျွန်တော်ညီလာခံကိစ္စအနေနဲ့တခါတည်းတုတ်တက်လိုက်ရင်ဒါရှင်းသွားလိမ့်မယ်။နော်အခုပြောချင်တာက K3C ထဲမှာ KIA မှာသူတို့ရှိနေတယ်။နော်
စိတ်သက်သာမှုနဲ့ကေတုရီစီလို့မှမရလားစိတ်သက်သာမှုကစိတ်ရည်လေနော်သူတို့ရိုက်ပြနေတဲ့ပုံနေတဲ့ကေတုရီစီလို့မရဘူးကေတုရီစီချင်တယ်ဆိုရင်နော်ဘိုလ်ချုပ်ကမော်လို့လိုမျိုးတော့မဟုတ်လဲအာဘိုလ်ချုပ်ကြီးအမ်ဘာလောက်လိုမျိုးနဲ့တွေ့ပြီးတော့မှကေတုရီစီလို့ရမှာအဲ့ဒါဟာလေ120တန်းကိုသူတို့ကမျောလင့်တာသူတို့120တန်းကိုအဓိကရအောင်စူးစမ်းပေးတာဘာလို့လဲဆိုရင်ပြပကနေပြီး UNG ကိုဝိုင်းရနေတဲ့နော်ဒီကိုဂိတ်ကီပါတွေဖြစ်ပါတယ်နော်အဲ့မှာရှိပါမယ်ကျွန်တော်တို့ဒါဓာတ်ပုတ်တချို့တွေတွေ့ပြီးပါလိမ့်မယ်နော်ထောက်ဖို့လည်းလုပ်တယ်နိုင်ငံတကာအစိုးရနဲ့သူတို့နေတဲ့အစိုးရနဲ့ UNG ကိုချိတ်ဆက်ပေးတယ်နော်ဥအောင်မျိုးမေတို့ဘာလို့ဆိုရင်နယူးဇီလန်လာဖို့အတွက်ခေါ်ပေးတယ်နော်အဓိကပေးတိုင်းခေါ်ပေးတဲ့လူလည်းရောက်ပြီးတာနဲ့မာထုတ်လိုက်တယ်နော်မလူတော့ဘူးနောက်တစ်ချိန်ပြန်လာပြောတယ်အဲ့အစိုးရနဲ့ပြန်တွေ့ဖို့အတွက်လာပြောတယ်အဲ့လိုတဲ့ခါကျရင်ပြန်လာပြောတယ်ပြီးရင်မထုတ်လိုက်တယ်နောက်တစ်ချိန်ပြန်လာတဲ့အချိန်မှာတော့စင်မအောင်တို့လာပြီးတော့ကြံတဲ့လူလေးလေးပါထက်ခေါ်ဖို့အတွက်ပြောပေးပါဦးဆိုတော့စိတ်ကုတ်ဝါကြီးမလုပ်ပေးတော့ဆိုပြီးတော့ပြောလွှတ်လိုက်နော်အဲ့ဒါလည်းရှိသေးတယ်အများကြီးနော်ပြီးရင်ဥလက်ကုလက်ရဲ့ပရမမယားကြီးရဲ့မိသားစုဆွေမျိုးတွေအကုန်လုံးအဲ့မှာရှိတယ်နောက်နောက်နိုင်ငံရောက်သွားပြီအာတော်တော်ကြောက်ရပါပြီတစုလုံးနေနေတာဘာလုံးမလုပ်ဘူးဗမာအစားအစာတွေကိုဥလက်ကုလက်ဒီဟိုအပွဲဒီမှာရောင်းနေပေါ့ဗျာရောင်းတော့ပြီတော်လိုက်မိသားစုတွေအားပေးတယ်အဲ့လိုမျိုးလောက်ပဲရှိတယ်ဘာအလုံးမမလုပ်ဘူး10ရောက်ကြော့ကြော့လောက်เนาะထိုင်စားနေတာရှိတယ်ပြောမှရတော့မှာပါเนาะပြောဖို့လိုအပ်လာပါပြီဒီတော့ UNG နေနဲ့ကျွန်တော်ပြောတဲ့မြေပြင်မှာစူဖဲမှုအားလောက်ကိတ်ကင်းဖြစ်သွားပြီเนาะပြီးတော့တိုက်လာတဲ့အချိန်တွေကလည်းစစ်ကောက်စီနဲ့တိုင်းသားတွေနဲ့အာဏာခွဲဝေပြီးအောက်ချုပ်ဖို့တရုတ်ကခင်းထားတဲ့အကွက်တိုင်းတောင်းနေတယ်လူမြင်ရတယ်နော်ဒါကို UNG ဘယ်လိုနည်းမှဝင်လျှောက်လို့မရဘူးသူသူ့မှာဘယ်လိုမှဝင်လျှောက်နိုင်တဲ့အစမ်းမရှိဘူးနော်ဒီတရုတ်တပိထောင်မှုကိုထောက်ခံတယ်ပဲပြောအဲ့ဒါလည်းမရဘူးဒီဘက်ကလည်းထောက်ခံတယ်ဟိုဘက်ကလည်း120တန်းကိုမြင်နေတယ်ဆိုတော့နော်ပြီးတော့အခုလိုမျိုး UNCC မှာဖြစ်ကြပြန်တော့ကျွန်တော်တို့တဲ့နိုင်ငံဒီအနောက်နိုင်ငံကလူတွေပို့ပြီးတည်တယ် KIA မထောက်ခံဘူးလို့ပြောလို့ရတဲ့အခြေအနေနဲ့ဆက်လာပြီပေါ့ဗျာเนาะဘာဖြစ်လို့ဆိုရင် तू อ่ะကျွန်တော်မနေ့ကနောက်ဆုံးပိုင်းလေးမှာပြောသွားခဲ့တယ်လို့ပေါ့เนาะဗန္ဒာရေးတင်ခန်းစာ1ဆိုပြီးတော့တင်ခန်းစာပေးတယ်ဆိုတော့เนาะဟိုလွယ်ချယ်မှာဗန်ကိုတိုက်လိုက်တယ်လေပတ်စံတွေရတယ်ဆိုတော့ဗန်ကိုပေးလိုက်တော့ဗန်ကပတ်စံတွေရတယ်ဆိုတော့ဗန္ဒာရေးဌာနအရတယ်เนาะပြီးရင်အလူဝိုင်းကူကြတယ်တိုက်ပွဲတွေပဲဖြစ်တော့အဲ့ဒါလည်းဗန္ဒာရေးဌာနအရတယ်အားလုံးတစုံလုံးကြည့်ပြီးတုံ့ဆွဲရတယ်ဆိုပြီးတော့တင်ကစားတက်ဆိုပြီးတော့ချပြတယ်ကျွန်တော်ထင်တော့ဘိုလ်ချုပ်ကွမ်မော်ကြီးရနော်သူကတင်ကစားတင်ပေးနေတာဘိုလ်ချုပ်ကွမ်မော်အနေနဲ့ဒီစီးရင်စရာတွေဒီဟာတွေကိုပြောလိပြောထားမရှိဘူးစကားတော်မှာအလုပ်ပွဲအောင်ပြောတဲ့ဒီ public မှာပြောလိပြောထားမရှိဘူးနော်တိဖို့အဲ့ဒါလေးတွေပြောပြီးတော့ calling လို့ဘာတို့မှတိုက်တဲ့ချိန်နေမှာကျွန်တော်ဒါတော့ပြောပြမယ်ပေါ့ဗျာနော်ပြောမှရတော့မယ်နော်ပြောမှရတော့မယ်တက်ဆက်တယ်ပြောလိုက်မယ်ကောလင်းတို့ဘာတိုက်တဲ့ချိန်မှာနော်4ဘီလီယံအာ54ဘီလီယံရောက်ခဲ့တယ်ဒေါက်တာဆာဆာတွစ်တာမှာရှိတယ်ဒေါက်တာဆာဆာတဲ့မေးရမှာဥသိမ်းထွန်းနိုင်မေးရမှာအဓိကအတော်ဝန်ခံတဲ့လူပြောင်းနေတယ်ငွေကြေးကန်တော့အတော်ဝန်ခံတဲ့လူပြောင်းနေတယ်နော်ဥသိမ်းထွန်းနိုင်ကပြဿနာဖြစ်တာအဓိကဒေါခင်မမမျိုးနဲ့ဖြစ်ပုံများတယ်ဒေါခင်မမမျိုးနဲ့အောက်ဖဲတွေဝက်ဖဲတွေကိုက်သွားကြတာကဥလက်ကိုလက်တို့ဥကြီးမော်တို့နဲ့ NLD အုပ်စုနဲ့ဒေါခင်မမမျိုးက NLD ကလာတာမဟုတ်ဘူး ABSD အကနေပြီးတော့လာတာနော်သူပြောတဲ့ပညာရည်ချင်းဆိုတဲ့ဥစ္စာတွေအကုန်လုံးကလည်းမားပါတယ်နော်ဒါကတော့ blind fall to နေသလိုဖြစ်နေလို့မပြောတော့ဘူးပေါ့ဗျာဒါပေမဲ့နော်ကျွန်တော်ပြောပြပါမယ်ဟိုကရင်ဖက်ကိုစော်ကားတာမဟုတ်ဘူးစီးပွားရေးတောင်းစီးပွားရေးဝန်ကြီးဌာနလေနော်ကရင်ဖက်မှာဘိုလ်ချုပ်ကိုဘိုလ်ချုပ်နဲ့ရာများတို့စော်ကားတာမဟုတ်ဘူးဘိုလ်ချုပ်နဲ့ရာများတို့ရှင်းပြတာသိတယ်ဒါပေမဲ့ဖြစ်ရစားတဲ့ပုံစံလေးပြောပြမယ်ဒေါက်ကင်မမမျိုးဆိုတာက UNG MOD ဒုဝန်ကြီးကနေပြီးတော့အစပိုင်းမှာဟိုးအစပိုင်းမှာသိလိုက်မယ်တချို့နော်ဒုဝန်ကြီးကနေမှာဒီဘက် MOC စီးပွားရေးဆက်ဆံရေးလာပါလားအဲ့တော့အဲ့ဌာနကိုပြောင်းသွားတယ်ပေါ့ဗျာပြောင်းသွားတာမဟုတ်ဌာနတစ်ခုဝင်ကြီးဌာနတစ်ခုထောင်ပြီးတော့သွားလိုက်တာပေါ့
ဝန်ကြီးဌာနပေးမထောင်ရင်မင်းတို့ဟာငါအလုပ်ပြောမယ်ဆိုပြီးတော့ကင်နာလာဘာလို့လဲဆိုရင်ဘာလို့ကင်နာလဲဆိုရင်ဝက်ဖန်းနေနဲ့အာတော်လိုင်းအစမှာအယူဂျီအမိုဒီကဥကြီးမော်တို့ဥလင်ကိုလတ်တို့ဟုတ်ပြောမယ်ပြောမယ်တစ်ဆက်လက်ဟိုဥလင်ကိုလတ်တို့တော်လိုင်းတိုက်တော့မယ်ဆိုတော့ပြည်သူတွေကတအားလူကူကြတယ်တစ်ဆက်အများကြီးရတယ်ငွေစင်းရှင်းတဲ့အကော်လောကဥကြီးမော်လက်ထက်မှာနော်အဲ့ဒီဟာကိုပွားပြီးတော့ဒေါက်ကင်မမမျိုးကယူထားလိုက်တယ်ဥထားလိုက်တယ်နော်ဒေါက်ကင်မမမျိုးက NLD ကလာတဲ့အုပ်စုတွေကမဟုတ်ဘူးနော်အာမူတီဆိုတပက်နော်ပြီးရင်အဲ့မှာကလေးကမကြည်တော့ဘူးဗျာဥတည်ထားလိုက်တယ်ဆိုလောကမျက်နှာချင်းဆိုင်လို့မရဘူးနော်ပြီးရင်ကျွန်တော်ပြပအောင်မယ်ဒီဥလွဲ့ကိုလဲတော့ကလည်းသူ့ MOD ဒုဝန်ကြီးဌာနဒုဝန်ကြီးနေရာကြီးကန်ချောက်ချင်းနေတယ်ကန်ထုတ်ချင်းနေတယ်ကန်ထုတ်ချင်းနေတော့ဒေါခင်မမမျိုးတင်းပိတ်မားသွားတယ်လို့ကျတော့သိရတယ်သိရတော့เนาะအတိအကျပြောမနိုင်ဘူးဘုံချုံနယ်သားမြတ်ဒီလမ်းတရားဆောက်လို့တဲ့စစ်ကောင်စီတပ်တွေကိုလူ21ယောက်လာမသိဘူးအဲ့မှာเนาะတင်းပိတ်မားပြီးတော့သူ့လူတွေရှင်းလိုက်တော့ကိုသူတာဝန်ခံတဲ့အနေနဲ့သူထုတ်လိုက်ထုတ်ခံထိတယ်လေမမီမှာပါတချို့တွေအစပိုင်းမှာเนาะကိုသူလေးအမီဆိုပြီးတော့အဲ့ဒါဖြစ်လာတာပဲတဖြည်းဖြည်းနဲ့လေเนาะ KNU ကနေပြီးတော့เนาะအဲ့ဒီပြဿနာကနေပြီးတော့ဟိုထောက်ခံထိတယ်ပေါ့ကွာရာထူးရာထူးကနေထောက်ခံထိတယ်အဲ့ဒါဟာဒေါက်ခင်မမမျိုးတည်င်းပေးမာတာဆိုပြီးတော့သိရတယ်အဲ့ဒါဟိုမင်းကြိုက်မလားမင်းရဲ့အောက်ဖက်ငါလန်ရမလားမင်းရဲ့ငါအောက်ဖက်မင်းပြောရမလားဆိုတဲ့ဇာတ်ရည်နဲ့ရှုပ်ပြီးတော့ငါ့ကိုဝန်ကြီးဌာနတစ်ခုအနေနဲ့ခွဲထုတ်ခင်မပေးဘူးဆိုရင်နော်ဟုတ်တယ်25ရောက်ပြီခွဲထုတ်ခင်မပေးဘူးဆိုရင်မင်းဟာတွေငါဖော်လိုက်မယ်ဆိုတော့ဘန်နာရေးကန်တာဝိုင်းကူလာတဲ့ဥစ္စာတွေဦးကြီးမော်ရဲ့စည်ရင်အကုန်လုံးသူ့မှာအပေါ်ရှိနေတယ်အဲ့ဒါနဲ့အခုချိန်ထိချိတ်ချောင်းနေတယ်အဲ့ဒါဆိုတည်လို့ရပြီနော်အဲ့လောက်ဆိုရင်တော့အခြေတည်တည်ပြီပေါ့ဆင်ပြင်းနေပြီလားအဲ့ဒါတော့မသိဘူးနော်အခုဒါကိုကောလင်းဖက်ပြသွားလိုက်မယ်နော်အဲ့ဒါအစပိုင်းမှာဖြစ်တဲ့အောက်ဖက်ကျွန်တော်ပြောပြသားပဲလေအောက်ဖက်တတိရှိရင်လောက်လိုက်လေဆိုပြီးတော့အဲ့လိုခဲပဲအကင်ရလာကျွန်တော်လိုမျိုးပေါ့ငါတတိရှိလာပြောလိုက်လေအဲ့ဒါအခုတော့ပြောပြမှရတော့မယ်ကိုယ်တိုင်ခွဲချမ်းစိတ်ဖြောက်ဖို့လိုတယ်နော်ကိုယ်တိုင်တိပြီးတော့ကိုယ်တိုင်ခွဲထုတ်မှတော့ပဲကျွန်တော်တို့ကဟိုအကောင်းဆုံးနေတော့ဖော်ဆောင်နိုင်ပါနော်ဘာဖြစ်လို့ဆိုရင် NUCC NUG တို့ပါတို့ CRP တို့စုစည်းနေသေးတယ်ဆိုရင်တော့တော့ဟာကျွန်တော်ပြောလိုက်လို့ရှိရင်သူများပြောသလိုသွေးခွဲတာလားသွေးဘာညာဆိုပြီးပြောအောင်မယ်အခုကတော့သွေးခွဲတာမဟုတ်သူတို့ဟာသူတို့ကိုအဲ့လိုဖြစ်နေတာကိုကျွန်တော်ပြောပြလာပြောပြတာအရင်ကတည်းကကျွန်တော်ပြောတဲ့စကားတိုင်းမှာကျွန်တော်တာဝန်ယူပါတယ်နောက်တစ်ချက်ကောလင်းနော်ကောလင်းမှာပြောပြမယ်အဲ့ဒါလည်းပြောမှာပါပဲနော်သူတို့ပြောပြောနေစည်ရင်စစ်ချုပ်ဆိုတာလေရှိတယ်တိရအယူဂျီ MOD မှာငွေစည်ရင်စစ်ချုပ်ဆိုတာရှိတယ်ဒါပေမဲ့ထွက်သွားပြီသူကဥတူအောင်လို့ခေါ်တယ်တွန်ခဲတဲ့6လလောက်ကလေးကဥတင်တော့နိုင်လဲအဲ့ကလေးကနေပဲနာပြတူလို့ဖြစ်နေတာနော်ဥတူအောင်လို့ခေါ်တဲ့စည်ရင်စစ်6ရာထူးနေနဲ့ယူထားတာစိတ်တွေညစ်ခေါင်းတွေခဲပြီးတော့ထွက်သွားလိုက်တယ်နော်အဲ့မှာဥတင်ထောင်းနိုင်ကအန်ယူဂျီကိုသူတို့လက်နက်ဒေါ်လာရေးကိစ္စဥစားပေးတောင်းတယ်ဆိုရင်ရခိုင်တော့လေရတဲ့ငွေပမာဏကိုဒေါ်လာရေးဥစားပေးတောင်းတယ်ဆိုတော့ CRP MOD နဲ့အန်ဒီပြည်ထိုင်ဝန်ကြီးအဓိကရတယ်နော်ရှင်းဆက်ရခိုင်တို့ပေးရတယ်ပေါ့ဗျာတဘောကတော့တော်လိုက်ရေးအတွက်ပေါ့နော်ရသလောက်ဘန်တာရေးကိုနော်တောင်းလို့မပေးဘူးပြအဲ့ဒါလဲအဲ့ဥကြီးမော်နဲ့ပြဿနာကြီးဖြစ်ကြတယ်ဥတင်ထွက်နိုင်တယ်နော်ဆင်းရဲဇရာတောင်းတဲ့ဥစ္စာကိုဘာဖြစ်လဲညာဖြစ်လဲပြောပြီးတော့ဆင်းရဲမပေးရင်ပတ်စံမပေးဘူးဆိုပြီးတော့ဥတင်ထွက်နိုင်လှုပ်လိုက်တော့ဥကြီးမော်တိုင်ပြီးပတ်နေရောကြောသားတွေထွက်ပြီးရောနော်အဲ့ဟိုအစမှဆိုရင်ဗျာကျွန်တော်တို့အတိပါတယ်ဟာ US ကကျွန်တော်တို့လူခဲ့တဲ့2021မှာပြည်သူ့ရင်ခွင်ကပေးခဲ့တဲ့ဒေါ်လာ6တန်းဒါကတော့ဖြူဖြူသိန်းเนาะ CRP ရဲ့ငွေစည်ရင်းကိုကင်တာဥထုံးမြင့်နဲ့ဒေါ်ဖြူဖြူသိန်းနဲ့၂ယောက်ကင်တာတိုင်ပြီးပတ်နေကြတယ်ဒေါ်ဖြူဖြူသိန်းရဲ့ကျွန်တော်တို့ခါတယောစာအောက်မှာရေးထားတာကဒေါ်ဖြူဖြူသိန်းရဲ့အဲ့ရအောက်မှာဒေါ်လာတွေထပ်လိုက်ထပ်လိုက်ထားတာဆိုတော့ကျွန်တော်တယောစာမှာတစ်ခါထည့်ရေးထားတာကျွန်တော်အဲ့ရအောက်မှာလည်းဒေါ်လာတွေထားဖို့အတွက်နော်ကျွန်တော်လည်း proposal တင်ရမယ်ဆိုပြီးတော့120တန်းအချိန်မှာကျွန်တော်ရေးခဲ့တဲ့တယောက်စားမှာကြည့်လို့တိမှာပါအဲ့ဒါကိုထည့်ရေးထားတာအဲ့လိုအခြေအနေရှိတယ်နော် Jordan မှာ2.2 million ငွေကင်ပါညာတွေကတော့ကျွန်တော်မပြောတော့ပါဘူးနော်
ဒီတော့စင်ရဲစက်ကြောက်ရှိတာဆိုရှိတယ်ဥတုအောင်လို့ခေါ်တယ်နော်6လလောက်ကလေးကခေါင်းတွေရှုပ်ပြီးတော့တောင်ဝင်ယူရမှကြောက်သူထွက်သွားလိုက်တယ်ပြန်ပြန်မခန့်ဘူးလားဆိုတော့ခန့်ထားပါတယ်ရုပ်သေးရုပ်တိရုပ်ပေါ့သူလက်သူချေနဲ့ပြောလို့ရတဲ့လူတယောက်ကိုခေါ်ပြီးထိုက်ခိုင်းထားတယ်နော်ဝင်ကြီးဌာနအကောင်လုံးတယောက်350စီပေးရပါတယ်300လောက်ပဲရှိတယ်400လောက်ပဲရှိတယ်ဘာလုံးနေမှမသိတဲ့ဝင်ကြီးဌာနအများကြီးနော်ဘာလို့နေမှမသိဘူးဟိုတည်းဒီနေတာမသိဘူးတကြံအာတရားရေးဝင်ကြီးဌာနဝင်ကြီးနော်ဦးသိဦးထွက်လာတယ်ခုမှပဲမြင်လိုက်ရတယ်နော်တော်တော်လေးကိုနှုတ်နေတာပဲအရေးတည်းမှနေမြောက်လောက်မသိတော့ဒါတွေဆိုရင်တော်တော်လေးကြာပြီပျောက်နေတာတွေနော်ဆိုတော့အတွင်းဝန်တွေအမြဲတမ်းအတွင်းဝန်တွေနဲ့တွားနေတယ်အဓိကချိုးကင်တာက CPA နဲ့ဒေါ်စင်မအောင်ဦးအောင်ဂျူနီယာတို့နော်အနောက်နိုင်ငံတွေကစားနေတာကျွန်တော်အားကြောင့်ပြောတယ်ကျွန်တော်အနေနဲ့မယုံဘူးဒါပေမဲ့ခြားပြရခက်ပါတယ်ဘာဖြစ်လို့ဆိုပြည်သူတွေရုပ်ကြီးမှာမဟုတ်လို့ဒါပေမဲ့အခုကသူတို့ဟာသူတို့မြင်ပါပြီနော်ညီလာခံနှစ်နှစ်ကြာမှလောက်တဲ့ညီလာခံနော်ထွက်လာတဲ့အချက်သုံးချက်ပြီးရင်အထဲမှာချင်းချင်းရံဖြစ်ကြတယောက်ကပြောတယ်ညီလာခံအောင်တယ်တယောက်ကပြောတယ်မအောင်မအောင်ဆိုပြောတဲ့လူကစီရပေးကစီတူမှာပြီးပေါ့အားလုံးရှုပ်ကုန်ပြီအဲ့ဒါတွေကနောက်ထပ်ပြီးတော့ပြောရအောင်မှန်ပြီနော်ဒီတော့ကျွန်တော်ပြောပြမယ်နော်အဲ့မှာဦးတိုးအောင်စည်ရဲစကြုံထွက်သွားပြီးတော့ဦးတက်ထွန်နိုင်ကငွေစင်ရဲပေးမှထပ်ပြီးတော့ပတ်စံပေးမယ်ရှိတဲ့ budget ကိုပေးမယ်အတော့ဆွဲမှုစည်ရဲပေါ့နော်အဲ့ဒါကိုဘာဖြစ်လဲညာဖြစ်လဲနဲ့ cabinet ထဲမှာစကားတွေထားမြဲအခြေတင်ဖြစ်ရောရှေ့အရှိကစည်ရဲတွေမရှင်းပင်းရင်နောက်ထပ်ငွေမချပေးနိုင်ဘူးဆိုပြီးတော့ပြောတယ်နောက်ဆိုတော့မနိုင်ဘူးချပေးလိုက်ရတာသိရပါတယ်နော် MOPFI ဆိုတဲ့ကန္တိုင်းဝန်ကြီးဌာနကနေပြီးတော့နော်ပြီးခဲ့တဲ့နှစ်6လပိုင်းအထိကိုပဲဒေါ်လာတန်80ကျော်ပြီ MOD ကိုပေးထားတာနော်ဒီတော့အများကြီးပဲဒီ project EOD campaign အများကြီးပဲလေလက်ညှိုးထိုးပြီးရောင်းတာတွေရောနော် MOPFI ကရှာပေးတာလဲဒေါ်လာတန်150ကျော်ပြီကန္တိုင်းဝန်ကြီးဌာနကပြောတာနော်ဆိုတော့မူဝါဒအရာတော်လာရေးကိုအားဖြစ်ရတဲ့အတွက်80ရာခိုင်နှုန်းဦးကြီးမောင်ပေးရမယ်เนาะပြီးခဲ့တဲ့နှစ်6လပိုင်းလောက်ထိကို US ဒေါ်လာတန်80ကျော် MOD ပေးပြီးပြီကျန်တဲ့ဥစ္စာလည်းပေးလိုက်ရပါတယ်စည်ရင်းတိုင်းပေါ့ဗျာဒါပေမဲ့ဒီဘက်ကစည်ရင်းတောင်းတဲ့အချိန်မှာပြဿနာစကားအခြေတင်ဖြစ်ပြီးတော့အခုချိန်ဒီဥတည်ထွက်လာပြောင်းနေတာ6လလောက်ရှိပြီเนาะအားလုံးပေါင်းပေးထားတဲ့ပုံမှန်တော့တန်120ကျော်ဒေါ်လာတန်120ကျော်တော့ပေးလိုက်ရပြီပေါ့เนาะဒါကတော့ဟို60ရောက်ခိုင်တော့ကဝေးတော်လိုင်းအတွက်တုံးမဲ့ဆိုရဲမူပါတော့နေသွားတာတကက်ရှယ်နော်ဒါကအချင်းနေဒါအဲ့ဖက်ကအချင်းနေနော်ဒီတော့ call ဖက်ကိုပြောပေးစေချင်တယ်ဆိုတော့ကျွန်တော်ပြောပြမယ်နော်နော် call ဖက်ကိစ္စက44ဘီလီယံစည်ရင်းပြောင်းနေပါတယ်ဒါဟုတ်ပို့ချုပ်ကိုတာကိစ္စလည်းအဲ့လိုပဲပလုံတော်စင်မအဲ့တော့ဖြူဖြူတင်းတဲ့ကျွန်တော်စည်ရင်းစစ်နေတာလားမသိဘူးเนาะကိုတက်ကိစ္စပြန်လက်မင်းနေကျွန်တော်အဲ့ရအောင်မဘာမရှိဘူးเนาะတော့ဖြူဖြူတင်းတဲ့အာဥထမီရုံးနဲ့တာဝန်ယူတာဝန်ခံမှာအဲ့ဒါကိုတာဝန်ယူခံတာဝန်ခံမှာပဲပြည်သူရဲ့ခွင့်ပြောပြီးတော့အချင်းချင်းလုံးနေတဲ့ဥစ္စာတွေညာပြီးပဲအဲ့ရအောင်မကိုဒေါ်လာအထက်လက်ခဲအိပ်ပါလေကျွန်တော်အောင်မဘာမှမရှိဘူးเนาะကောလင်းဘတ်မှာ44ဘီလီယံစည်ရင်းပြောင်းနေလို့ဗိုလ်ချုပ်ကမော်ရဲ့ဗိုလ်ချုပ်ကမော်တို့ကရအဥစားပြီးတိုက်တာကိုနော်ကျွန်တော်အတင်းတောက်နေတာနော်အတင်းမို့တော့ကျွန်တော်တို့ကအမှန်တရားဖျက်တောက်တာဖြစ်သွားပြီနော်အခုကိုချုပ်ကမောကလွယ်ချက်ဘန်ရတော့ကျွန်တော်တို့ဖျက်လာပြီးတော့ဒီလိုဘန်လာရေးဌာနကနေတမဟာ3ကနေအပ်ပါတယ်ဆိုပြီးတော့အချက်လက်နဲ့ပြတယ်အပ်ပြီးသွားပြီပြီးရင်ရံပုံငွေလူငွေတွေရတော့ဟိုဘန်လာရေးဌာနကအပ်တယ်ပြီးမှအလုံးအတွက်ရည်ရွယ်ပြီးလိုအပ်တဲ့နေရာတောက်ရမယ်ဆိုတော့ဘယ်သူပြောတော့လဲတော့မသိဘူးပေါ့ဗျာဘန်တိတ်ပြီးတော့ဟုတ်ထားခဲ့လို့မရတော့ဘူး။ तू อ่ะအဲ့ဒါလေးတီးမှကျွန်တော်လောက်ရမှာ။ကျွန်တော်တို့ရှေ့မှာသူတို့ပိတ်နေတာကြီးကြောင့်အညာဆိုဘာမှလုပ်လို့မရဘူး။နော်။ဒီတော့အခုဆိုရင်လည်းညီလာခံဘယ်တော့ရုပ်ပြက်လဲ။ဒီဟာတာမမကကဆက်သွားနေမယ်ဆိုရင်ကျွန်တော်ဒါတွေပြောမှာမဟုတ်ဘူး။နော်။ဘာဖြစ်လို့ဆိုရင်အချိန်နဲ့လည်းမြေပြင်မှာတမျိုးဖြစ်သွားပြီ။မန္တလေးပြောရင်အလုတ်တက်တက်ထားလို့ရနေပြီ။ဒါပေမဲ့အန်ဒီရရှိနိုင်သေးတယ်။သူတို့အောက်ကလူတွေအများကြီးပဲမို့လို့
အညာမှာဘာမှလုပ်မရသေးတာသိတယ်ဒီတော့ကျွန်တော်တို့တော့ပြောရမှာထည့်ပြီးတော့စဉ်းစားရမှာပဲနော်ဒီပုံမှာကျွန်တော်ပြောတဲ့ပုံမှာလည်းကျွန်တော်တော့တော်တော်လေးထိပြောထားတယ်နော်ဟိုမန်ဘလူးနဲ့ချောင်းနဲ့ကိစ္စတွေပါတယ်မျိုးဆိုကျွန်တော်ထည့်မပြောဘူးဆိုတော့နော်အတွင်းသတင်းအရကွာလင်းပန်ကိစ္စက44ဘီလီယံမှာ34ဘီလီယံကိုနော်ကျပ်တန်းပေါင်းတော့အဲ့ဒါကြတော့ကျပ်ဒေါ်လာမဟုတ်တော့ကျပ်ကွန်လင်ပန်34ဘီလီယံကိုမူဝါဒအတိုင်း MOD ယူလိုက်ပြီ6ဘီလီယံကိုနေဥပ္ပံအတွက်ကျန်တဲ့ငွေသုံးမယ်မြေပြင်ပြန်လည်ထူထောင်ရေးဝန်ကြီးဌာနဘာစုံနည်းနည်းစီခွဲလိုက်ပြီရှိတော့နော်34ဘီလီယံကို MOD ကတော့မေးလို့ရမယ်ထင်ပါတယ်ရှိချင်လည်းရှိမှာပေါ့ကျွန်တော်တော့မသိဘူးစိတ်ရင်းရတာခွဲတာတကယ်ငွေသားတွေအကုန်လုံးကသူတို့လက်ထက်မှာ MOD ရဲ့ပတ်ကဖားနဲ့ဒီပြည်ဝင်နဲ့ကောင်ဝင်လက်ထက်မှာပဲဒီတော့ကျန်တဲ့ကွန်လင်းမှာကြည်လို့လို့ရိတ်ခပြတ်လို့တောင်းတော့လမ်းကြီးဖောင်းနေတဲ့အချိန်မှာလမ်းကိုရက်ပါကြည်ပေးပါဆိုတော့လာတိုက်နေပြီပေါ့နော်အဲ့ဒါကိုမီတင်မှာနိုင်ထွားပြောတယ်ငါမှကြည်ရှိတယ်ဒီလမ်းကိုရက်ဆရာမလို့ဒါတခြားဝင်ကြီးဌာနကဥစားပြီးလုံနေလမ်းဒီအချိန်ဒီမှာတောင်မှလမ်းတရာခင်းပြီးတော့ဘတ်ဂျက်ရှာတဲ့လူတွေနော်ဒီချိန်ဒီမှာတော့မှအဲ့ကောလင်းဝင်တဲ့လမ်းကိုပြင်ပြီးတော့ဘတ်ဂျက်ရှာလာ။ဟောအဲ့တော့အဲ့အချိန်တွေကိုဘတ်ဂျက်ကိုအဲ့လိုရှာတော့ကြီးစံပေးပါလို့ပြောတဲ့ဥစ္စာကိုကြီးစံမပေးနိုင်တော့ကောလင်းပြတ်ပါသွားတယ်ဆိုတဲ့သဘောပြောလို့ရတယ်။ပြောပြအောင်မယ်အဲ့မှာမြောက်ကွက်တစ်ကွက်အဲ့ဟောကိုကြီးစံကိစ္စကိုပပလစ်ကိုလည်းပြောတယ်။မီတင်မှာလည်းခဏခဏဖော်လို့ဆိုပြီးအရင်မှတယောက်ကြာသွားတာအဲ့လူနော်နောက်ကြည့်မိတယ်လို့တော့ပြောလို့ရတယ်နော်ကောလင်းမတိုက်ပွဲလာတော့ကြသွားတာအဲ့လူတယင်းမှုတယောက်ပဲကြတယ်ပြန်ပေါ်သွားတဲ့အချိန်မှာနော်ကြတဲ့တယင်းမှုကိုတိုင်ဟာကြည်လူလို့တောင်းဆိုတဲ့လူနော်ကြည်လူလို့ကုညီပေးပါဦးနိုင်သူကကုညီပေးပါဦးဆိုမီဒီယာကိုပြောလိုက်တယ်ဆိုတဲ့လူပေါ့ဗျာကျွန်တော်တို့သိရတဲ့လူပေါ့နော်အဲ့လူကြသွားတယ်ဆက်ဆက်ပြီးစဉ်းစားကြည့်ပေါ့ဗျာနော်၃-၄ခါလောက်မီတင်မှာပြောမိလို့ဖြစ်ပေါ်ရပါတယ်โอเคเนาะဒါတော့ကျွန်တော်အဲ့ချင်းလေးကိုဒီမှာကြားဖြတ်ပြောပြလာချစ်ချိတ်ပြီးတော့ထပ်သွင်းစစ်သားလို့ရအောင်ပြောပြတာပေါ့เนาะโอเคเนาะခုပေါ်ချုပ်ကမောကောလင်းကိစ္စကိုတစ်ဖက်လက်လက်တင်ခန်းစာပေးပြောနေတာပါเนาะအဲ့လိုပါ तू อ่ะ तू တို့อ่ะလွယ်ချက်တိတ်တဲ့ဥစ္စာကိုကောလင်းပန်ငွေတွေကိုဓာတ်ရိုက်မမေးချင်လို့အဲ့လိုအဲ့လိုတိခောက်ပြီးပြောတဲ့ဆိုပြောတဲ့လို့တော့ကျွန်တော်ယူဆတာပဲနော်အခုကျတော့ပြောတဲ့ဥစ္စာမှာကောလင်းကိစ္စလည်းရှင်းပါပြီ။နော်ဒီထက်လည်းပြောလို့လည်းမရှိတော့ဘူး။ဆိုတော့ကျွန်တော်အဲ့ရအောင်လည်းကောလင်းကြည်လိုတဲ့ကိစ္စအချိန်မှာဒီလန်ဒရာကိစ္စတွေကိစ္စကျွန်တော်ပြောပြပေးပြီ။ဟိုအရှိဖက်မှာနော်ကောလင်းတိုက်ပွဲဖြစ်တဲ့အချိန်မှာအချိန်နဲ့တပြင်းကြီးကျွန်တော်ကြည်တောင်းတယ်။နော်ကျွန်တော်စစ်တပ်ကဗိုလ်ကြီးဆိုလာမသိပြောတယ်။ကျွန်တော်ပြောတယ်ဗိုလ်ကြီးတော့မလုံးနဲ့ကောက်ဝဲထက်ကအရာရှိပဲလုံးမရမယ်။နော်အဲ့တော့မှမင်း